Today we're going to be doing a rapid diagnostic test for malaria using the Care Start Rapid Diagnostic Testing Kit. ဒီနေ့မနက်ခင်းမှာဆိုလို့ရှိရင်ဒီငှက်ဖျားယောဂါနဲ့ပတ်သက်ပြီးတော့မှအလင်းအမြန်စမ်းသပ်ရှာဖွေစစ်ဆေးခြင်းကိရိယာကိုအသုံးပြုပြီးတော့မှကျမတို့ဒီကနေ့ညီကိုမောင်နှမတွေကိုဘယ်လိုမျိုးငှက်ဖျားယောဂါပိုးကိုရှာဖွေစမ်းသပ်ရမလဲဆိုတာကိုပြသသွားမှာဖြစ်ပါတယ် Now, storage of these kits is important. ။ဒါကြောင့်မလို့ဒီကိရိယာလေးကိုတင်ထားတဲ့အရာမှာအရေးကြီးပါတယ် They need to be stored under 30 degrees Celsius. ။အဲ့ဒီကိရိယာလေးကိုအပူချိန်30 degree Celsius အောက်ရှိတဲ့နေရာမှာထားရမှာဖြစ်ပါတယ် So they should be kept in a cool place, preferably in something like this. ။အေးတဲ့နေရာလေးမှာအထူးဥပမာပြမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးဘူးလေးထဲမှာပေါ့ This is a small cooler that we bought in Yangon. ဒီဘူးလေးကိုရန်ကုန်ကနေကျွန်တော်တို့ဝယ်ခဲ့တာဖြစ်ပါတယ် And in it we have two kinds of Care Start kits. ဒီမှာဆိုရင် caster ဆိုတဲ့ဒီလိုမျိုးစမ်းသပ်လို့ရတဲ့ကိရိယာလေးရှိပါတယ် This pack has 25 tests in it အဲထဲထဲမှာဆိုလို့ရှိရင်စမ်းသပ်ကိရိယာလေး25ခုရှိပါတယ် and comes with all the things that you need. အဲ့ဒီထဲမှာကျမတို့စမ်းသပ်စစ်ဆေးတဲ့အခါမှာလိုအပ်တဲ့ပစ္စည်းကိရိယာတွေအကုန်လုံးကိုဒီဘူးလေးထဲမှာပြည့်ပြည့်စုံစုံပါပါတယ် It has the lancets, အခလေးလည်းပါတယ် it has the plastic pipettes, ပြီးလို့ရှိရင်သစ်ဆုပ်တဲ့အတန်လေးလည်းပါတယ် it has the alcohol wipes, ပြီးလို့ရှိရင်ဂွန်းအရက်ပြန်တုပ်ထားတဲ့ဂွန်းစာလေးလည်းပါတယ် and it also has the bottle of buffer. ပြီးလို့ရှိရင် buffer လို့ခေါ်တဲ့ဆေးရည်ပလင်းလေးလည်းပါပါတယ် This packet is actually a single test. ဒါဆိုလို့ရှိရင်တရားစီတိုင်းစမ်းသပ်လို့ရတဲ့ကိရိယာလေးဖြစ်ပါတယ် And they look a little bit different. သူကတော့ဒီခုနကတော့ဘူးလေးနဲ့မတူပါဘူး And if we were to open this pack up, ဒီအဲ့ကလေးကိုဖွင့်လိုက်မယ်ဆိုရင်တော့ we would find that it has the actual test itself, ဒီကလေးကိုဖွင့်လိုက်မယ်ဆိုရင်ဒီထဲမှာပါတဲ့စမ်းသပ်တဲ့ကိရိယာလေးတစ်ခုပါမယ် and it also has a little package inside it like this, ပြီးလို့ရှိရင်ခုနကအဲ့ထဲမှာဒီဥစ္စာလေးလည်းwhat's that ဥစ္စာဆေးဆုပ်တဲ့ပိုက်ကလေးလည်းပါမယ်ပြီးလို့ရှိရင်ဆေးရည်လေးပါတစ်ခါလေးပါမယ် that it has the buffer, ဆေးရည်ပလင်းလေးလည်းပါတယ် buffer လို့ခေါ်တဲ့ဆေးရည်ပလင်းလည်းပါတယ် the lancet, ပြီးလို့ရှိရင်အဲ့ထဲမှာအပ်လည်းပါတယ် the pipette, ပြီးလို့ရှိရင်အဲ့ဒီမှာရက်ပြန်တုပ်တဲ့ဂွန်းလေးလည်းပါတယ် and the instructions. အားလုံးညွှန်ကြားချက်တွေလည်းပါပါတယ် So we can use either of these two kinds of kit. ဒီဟာဘယ်ဥစ္စာပဲသုံးလို့ရပါတယ်ပထမတစ်ခုကကြတော့ခွဲခြားပြီးမှပါတာနောက်တစ်ခုကကြတော့အားလုံးဘယ်နှမျိုးလဲ But for this morning, we're actually going to be using 1ပေါ့နော်နောက်တစ်ခုကကြတော့တစ်ခုထဲမှာအားလုံးစုပေါင်းပြီးတော့မှ this test that comes from the pack of 25. ဒါဆိုလို့ရှိရင်25ခုပါတယ်ဒီထဲထဲမှာ Now, we need to say here that we'll be handling blood, so it's very important that we make sure that we put our gloves on before performing the test. ဒါကြောင့်မို့သွေးကင်တဲ့အခါမှာကျမတို့သွေးကိုအသုံးမပြုခင်မစမ်းသပ်ခင်မှာဆိုလို့ရှိရင်ကျမတို့လက်မှာလက်အိတ်လေးဝတ်ထားပြီးရပါတယ် We also have here a bottle to collect all the rubbish that has blood on it. နောက်ပြီးတော့ကျမတို့လက်မှာသွေးတွေနဲ့ကင်တွယ်ပြီးတော့မှအသုံးပြုရတဲ့အတွက်ကြောင့်မလို့သွေးစွန်းထားတဲ့ပစ္စည်းမှန်သမျှကိုလုံခြုံတဲ့ဒီလိုမျိုးဘူးလေးမှာကဲ့သို့ထည့်ချက်ချင်းစလို့ထည့်ပြရမှာဖြစ်ပါတယ် And we also have some cotton wool. ပြီးတဲ့အခါမှာဂွန်းစာရည်လည်းရှိတယ် Now, if for some reason your test doesn't have the alcohol wipes in it, တကယ်လို့ခုနတုန်းကအစင်သစ်လောက်ထားပြီးတာအရက်ပြန်တုပ်ထားတဲ့ဂွန်းစာမရှိခဲ့ဘူးဆိုလို့ရှိရင် you can use some spirit and some cotton wool to clean the finger. ပြီးတဲ့အခါမှာဒီမှာအရက်ပြန်အရင်နဲ့ဂွန်းကိုလည်းပဲတွဲပြီးတော့သုံးနိုင်ပါတယ် So let's start the test. ဒါကြောင့်စမ်းသပ်မှုကိုစတင်ရအောင် First of all, we tear open the package and we place the test down on the ground flat. ပထမဦးဆုံးအနေနဲ့စမ်းသပ်တဲ့ကိရိယာလေးရဲ့အထုပ်ကိုကျမတို့ဖွင့်ထလိုက်ပါမယ်ဖွင့်ပြီးတဲ့အခါမှာစမ်းသပ်မဲ့ကိရိယာလေးကိုကျမတို့ထုတ်လိုက်မယ်ထုတ်ပြီးတဲ့အခါမှာညီညာတဲ့မြေမျက်နှာပြင်ပေါ်မှာထားလိုက်ပါမယ် And we rip open the package here and we get out this little packet of silica gel and we check it to make sure
that the silica gel isn't off colour at all. နောက်တစ်ခုအနေနဲ့အဲ့ဒီအိတ်ကလေးကိုပစ္စည်းထည့်ထားတဲ့အိတ်ကလေးကိုဖြဲထုတ်လိုက်မယ်ဖြဲထုတ်လိုက်ပြီးတဲ့အခါမှာအထက်မှာဆီလီကွန်ဂျယ်လေးတစ်ခုတွေ့လိုက်ပါမယ်အဲ့ဒီဆီလီကွန်ဂျယ်လေးရဲ့အရောင်ကအဖြူဖြစ်နေလားဒါမှမဟုတ်ရင်အဝါရောင်ဘက်တန်းနေသလားဆိုတာကိုကျမတို့သိချာစစ်ဆေးရမှာဖြစ်ပါတယ် So this silica gel is white and it hasn't changed colour, so we know that the test is good. အခုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဆီလီကွန်ဂျယ်လေးอ่ะဆိုလို့ရှိရင်ဆီလီကွန်ဂျယ်လေးอ่ะဆိုလို့ရှိရင်ဖြူဖွေးနေတာကိုတွေ့ရမယ်ဒီလိုဖြူဖွေးနေတဲ့အတွက်ကြောင့်မလို့တခြားအရာမဟုတ်ဘဲနဲ့အဖြူရောင်တက်တက်ဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အခုစမ်းသက်ပြီးတော့အသုံးပြုမဲ့ကိရိယာလေးอ่ะဆိုလို့ရှိရင်အကောင်းဖြစ်ပါတယ် Now we're just going to put our rubbish in this bag here. ပြီးတဲ့အခါမှာအမိုက်တောင်းတဲ့ကိုလွှင့်ပလိုက်မယ် Now we pick up the test and we need to write down the name of our patient and the date that the test is being done. နောက်ပိုင်းမှာဆိုလို့ရှိရင်ကျမတို့ခုနစမ်းသက်မဲ့ကိရိယာလေးကိုယူလိုက်မယ်ယူလိုက်ပြီးတဲ့အခါမှာကျမတို့စမ်းသက်စစ်ဆေးမဲ့လူရဲ့နာမည်ကိုရေးမယ်ပြီးလို့ရှိရင်နေ့စွဲကိုရေးလိုက်မယ် So I'm going to be testing Robin here. ကျမအခုကျွန်တော်ကနေပြီးတော့မှ Robin ကိုစမ်းသက်ပေးမှာဖြစ်ပါတယ် So I'm going to write his name on here. အဲ့ဒါကြောင့်မလို့ကိရိယာလေးပေါ်မှာ Robin ရဲ့နာမည်ကိုရေးလိုက်မယ် I'm going to put the date, which is the 19th နေ့စွဲရေးလိုက်မယ်19ရက်နေ့ of the 7th, 2012. ခုနလ2012ခုနှစ်ဖြစ်ပါတယ် And a little bit later on, I'll put the time down that we actually do the test. စမ်းသက်မှုပြုလုပ်မယ်ဆိုလို့ရှိရင်တော့ခုနတော့ကျမတို့စမ်းသက်တဲ့ကိရိယာလေးကိုတေးသေးချာချာလေးကျမတို့ထားရမှာဖြစ်ပါတယ်ညီညာပြန့်ပြူးတဲ့သပွဲပေါ်သို့မဟုတ်မြင့်မျက်နှာပြင်ပေါ်မှာထားရမှာဖြစ်ပါတယ် In every packet of these 25s, we also have the instructions, which has a page on how to read the test. နောက်ပြီးတော့ကျမတို့ဒီစမ်းသက်တဲ့ဒီဘူးလေးထဲမှာ25ခုပါတဲ့ဘူးလေးထဲမှာဆိုလို့ရှိရင်ကျမတို့ညွှန်ကြားချက်တွေလည်းပါပါတယ်ဘယ်လိုစမ်းသက်စစ်ဆေးပြုလုပ်သွားရမလဲဆိုတဲ့ညွှန်ကြားချက်တွေပါပါတယ် And it also gives us a very clear instruction here with regards to using the pipettes. ဒီမှာဆိုရင်ကျမတို့ညွှန်ကြားချက်ကိုရှင်းရှင်းလင်းလင်းနဲ့တေးသေးချာချာညွှန်ကြားပြသထားတဲ့အတွက်ကြောင့်အားလုံးအသုံးပြုပြီးတော့လှုပ်ဆောင်သွားနိုင်မှာဖြစ်ပါတယ် Now some people, when they use these pipettes, they squeeze very hard and they get blood almost right up to the very top of the pipette. တချို့လူတွေကကြတော့သွေးကိုစုပ်တဲ့အခါမှာသွေးစုပ်တန်လေးကိုအသုံးပြုပြီးသွေးကိုစုပ်တဲ့အခါမှာပြင်းပြင်းထန်ထန်ညှစ်လိုက်တဲ့အတွက်ကြောင့်မလို့သွေးရဒီထိတ်မှာတင်ရှိမနေဘဲနဲ့ဟိုးထိတ်ဆုံးကြီးကိုသွေးရတက်သွားတာတွေ့ရတယ် What we're going to do here is going to try to fill the pipette up to the little black line that we can see at the end there. ကျမတို့စူးစမ်းပြီးလုပ်ရမယ့်အရာကတော့ခုနကသွေးစုပ်တဲ့ပိုက်ကလေးရဲ့ထိတ်ပြားလေးမှာအမဲရောင်အရစ်ကလေးတစ်ခုရှိပါတယ်အဲ့ဒါကအမှတ်သားဖြစ်ပါတယ်သွေးကိုအဲ့ဒီအမဲရောင်အရစ်ထိပဲရောက်ရှိသွားအောင်လုပ်ရမှာဖြစ်ပါတယ်စုပ်ယူသွားရမှာဖြစ်ပါတယ် So now it's time to put on our gloves because we're handling blood products. အခုချိန်မှာဆိုရင်ကျွန်တော်လက်အိတ်ဝတ်ပါပြီဒီဘာဖြစ်လို့လဲဆိုတော့ကျွန်တော်သွေးကိုစတင်ပြီးတော့ကင်တွယ်တော့မှာဖြစ်ပါတယ် And to make sure that we have all the things that we need in front of us. တေချာပြုလုပ်ထားရမယ့်အရာတစ်ခုကတော့စမ်းသက်တော့မယ်ဆိုလို့ရှိရင်တော့ဒီစမ်းသက်ခြင်းနဲ့သက်ဆိုင်တဲ့ပစ္စည်းကိရိယာတွေအားလုံးကကျမတို့ရဲ့အရှိမရှိနေရမှာဖြစ်ပါတယ် So we have our test. ဒီမှာစမ်းသက်တဲ့ကိရိယာလေးရှိတယ် We have an alcohol swipe. ပြီးတဲ့အခါမှာအရက်ပြန်ဆွတ်ထားတဲ့ဂွန်းစာလေးရှိတယ် We have a pipette. ပြီးတဲ့အခါမှာသွေးစုပ်တန်လေးရှိတယ် We have a lancet. ပြီးတဲ့အခါမှာအက်လေးလည်းရှိပါတယ် And of course we have our patient. နောက်ပြီးတော့ကျမတို့မှာလည်းလူနာရှိပါတယ် So the first thing we do is we ask our patient, what hand do you write with? ပထမဦးဆုံးလူနာကိုကျမတို့မေးရမယ့်အချက်ကဘယ်လက်ကိုအသုံးပြုတယ်လဲလို့မေးရမှာဖြစ်ပါတယ်သူကညာဘက်လက်ကိုအသုံးပြုပါတယ်လို့ဖြေပါတယ် So as our patient writes with his right hand, we are actually going to test him on his left. တကယ်လို့လူနာကညာလက်နဲ့အသုံးပြုတယ်ဆိုလို့ရှိရင်တော့သူ့ရဲ့ဘယ်လက်မှာကျမတို့ကစမ်းသပ်စစ်ဆေးမှုကိုပြုလုပ်ရမှာဖြစ်ပါတယ် And we're going to test either on the middle finger or the fourth finger of his left hand. စမ်းသပ်နိုင်တဲ့အရာကသူအသုံးမပြုတဲ့ဘယ်ဘက်လက်ရဲ့လက်ကလေးကိုတော့၎င်းလက်တစ်ကိုတော့၎င်းစမ်းသပ်ပေးနိုင်ပါတယ် Now when we do the test, we want to do the test into the side of the finger. We're going to aim about there. တကယ်လို့ကျမတို့စမ်းသပ်တော့မယ်သွေးဖောက်တော့မယ်ဆိုလို့ရှိရင်တော့ဒီလက်ကလေးရဲ့ဘေးဘက်အစွန်းကိုကျမတို့သွေးဖောက်ပေးရမှာဖြစ်ပါတယ် There are nerve endings and all kinds of things in these fingers that we don't want to disturb, and so we're just going to prick him in the side of the finger here. ဘာကြောင့်လဲဆိုတော့လက်ကလေးရဲ့ထိတ်ရဲ့ဘယ်ဘက်အချမ်းမှာဘာကြောင့်သွေးဖောက်ဒီဘယ်ဘေးလေးနားမှာဘာကြောင့်သွေးဖောက်ရတယ်လဲဆိုလို့ရှိရင်
လက်ထိတ်ကကျမတို့အသုံးပြုတာများတယ်အကင်တွေပြုတာများတယ်ဒီလက်ထိတ်ကလေးထိခိုက်နာကျင်သွားလို့ရှိရင်ကျမတို့ယောဂဘဝအလွယ်တကူဝင်ရောက်နိုင်တယ်နာကျင်မှုတွေဖြစ်နိုင်တဲ့အတွက်ကြောင့်ဘေးဘက်မှာဖောက်ရခြင်းဖြစ်ပါတယ် Now, first we open our alcohol wipe, ကျမတို့အရက်ပြန်တုပ်ထားတဲ့ဂုံးစာကိုဖွင့်လိုက်မယ် remembering to put our rubbish in the bag. ပြီးတဲ့အခါမှာအမိုက်ပစ်ဖို့မမေ့ပါနဲ့ And we just give this a quick wipe, ပြီးတဲ့အခါကျမတို့မြင်မြန်ဆန်ဆန်လေးနဲ့အရက်ပြန်ဂုံးလေးနဲ့လက်ထိတ်ကလေးကိုတုပ်ပေးလိုက်မယ် we then wipe the alcohol off, အဲ့ဒီအရက်ပြန်ပါတဲ့ဂုံးစာလေးနဲ့တုပ်ပြီးသွားတဲ့အခါမှာ and we're ready to commence the test. ကျမတို့စမ်းသပ်ဖို့ရန်အတွက်အဆင်သင့်ဖြစ်နေပါပြီ The next thing we do is we take out the lancet. နောက်တစ်ခုလုပ်ရမယ့်အရာကတော့ဒီအက်ကလေးကိုကျမတို့ထိုးလိုက်မယ် Now these are very sharp, so be careful. ဒီကအရန်ထက်တဲ့အတွက်ကြောင့်မို့သတိတော့ထားရမှာဖြစ်ပါတယ် You don't want to prick yourself while after you've done the test. ဒါကြောင့်မလို့ဒီကားရဲ့ချက်ချင်းဆိုသလိုကျမတို့စမ်းသပ်ပြီးသွားတာနဲ့မလွတ်ပြဖို့မမေ့ပါနဲ့ So we're going to put our fingers around the finger that we're testing and squeeze it quite tightly. ဒါကြောင့်ကျမတို့ဖောက်မဲ့လက်ကိုတေးသေးချာချာလေးဖြင်းချင်းစွာနဲ့ပြင်ချပြီးတော့မှတေးချာဖောက်ပေးဖို့လိုအပ်ပါတယ် We're going to give a quick jab and then place the lancet straight into the bottle. ကျမတို့ညင်ညင်တတလေးလက်ကိုဖောက်မပေးရပါဘူးခပ်ပြင်းပြင်းလေးတစ်ချက်ဖောက်ပြီးတဲ့အခါမှာဖောက်ပြီးတာနဲ့တပြိုင်နက်တည်းပဲခုနသွေးစွန်းနေတဲ့အက်ကိုကျမတို့အမိုက်တောင်းနဲ့ထည့်ပြရမှာဖြစ်ပါတယ် So here is the quick jab. အခုလက်ဖောက်လိုက်ပြီးတခါတည်းဆိုလို့ဒီမှာအမိုက်တောင်းဖြစ်တဲ့ဘူးလေးတွေကိုထည့်လိုက်ပြီး And we're going to wipe away the first drop of blood, ပထမဦးဆုံးထွက်လာတဲ့သွေးလေးကိုတုပ်ပစ်လိုက်ပြီး put that in the bottle, ပြီးတဲ့အခါမှာဘူးလေးတွေကိုထည့်လိုက်ပြီး and then we're going to squeeze until we get a nice big drop of blood here, and we're going to pick it up in the lancet, in the pipette. ဒီမှာသွေးကိုထွက်လာအောင်သွေးရဲ့ပမာဏလေးစုပ်ယူလက်ရမယ်သွေးပမာဏလေးထွက်လာတဲ့အထိကိုထုတ်လိုက်ပြီးမှသွေးကိုစုပ်ယူလိုက်မယ် So you can see I've got it on that line there, and you have to place the tip of the ခုနကတော့ pipette into the square hole and press all the blood in. ခုနကတော့သူစုပ်လိုက်တဲ့သွေးလေးကိုကြည့်လိုက်ပါခုနကသွေးစုပ်တဲ့ပိုက်ရဲ့ထိတ်မှရှိတဲ့အရက်ကလေးထိပဲဝင်ရောက်သွားတာဖြစ်ပါတယ်အဲ့ဒီလိုမျိုးဝင်ရောက်သွားပြီဆိုတော့လုံလောက်တဲ့သွေးပမာဏကိုရသွားပါပြီအဲ့လိုရသွားပြီးဖြစ်တဲ့အတွက်ကြောင့်မလို့ခုနစမ်းသက်တဲ့ပစ္စည်းလေးတွေမှာသွေးကိုခလဲကောင်အပေါက်ကလေးမှာသွေးကိုညှစ်ပြီးထည့်လိုက်ပါမယ်ထည့်လိုက်ပြီးတာနဲ့တစ်ပြိုင်နက်တည်းခုနသွေးစွန်းနေတဲ့ပိုက်ကိုအမိုက်တောင်းထဲကိုထည့်လိုက်ပါမယ် Now as the pipette has blood in it, that goes into the bottle. သွေးစွန်းနေတယ်ဆိုလို့ရှိရင်တော့ဒီအမိုက်တောင်းဖြစ်တဲ့ပလင်းလေးထဲမှာထည့်လိုက်ပါတယ် We offer our patient a piece of cotton wool to wipe his fingers with. နောက်ဆုံးမှာဘာလုပ်ရမလဲဆိုရင်လူနာရဲ့လက်မှာသွေးစွန်းနေတဲ့အတွက်ကြောင့်လို့ဒီသွေးကိုတုပ်ပစ်ဖို့ရန်အတွက်လူနာကိုဂွန်းစတစ်ခုပေးပြီးမှသူ့လက်ပေါ်မှာသွေးတုပ်ပေးထားရမှာဖြစ်ပါတယ် And when he's finished, he will put that in there. တကယ်လို့သူအသုံးပြုပြီးသွားလို့ရှိရင်တော့ဒီရဲ့လူနာကလည်းသူ့သွေးစွန်းနေတဲ့ဒီဂွန်းစလေးကိုပဲဒီပလင်းလေးထဲမှာထည့်ပြီးတော့မှလုံခြုံစွာထားရှိမှာဖြစ်ပါတယ် Now we put the blood into this small hole in the middle that's got the letter S under it. ဒီမှာသွေးကိုဘယ်မှာထည့်လိုက်တယ်လဲဆိုတော့ဒီစမ်းသပ်ကိရိယာလေးရဲ့ခလဲခေါင်းမှာရှိတဲ့ S ဆိုတဲ့အပေါက်ကလေးမှာထည့်လိုက်တာဖြစ်ပါတယ် We are going to add 2 drops of the buffer into the big round hole. ကျမတို့အဲ့ဒီစမ်းသပ်ကိရိယာလေးရဲ့ထိတ်ဆုံးမှာရှိနေတဲ့အဝိုင်းအပေါက်အဝိုင်းလေးမှာဆိုလို့ရှိရင် buffer လို့ခေါ်တဲ့ဒီဆေးရည်လေးကိုနှစ်ဆက်ချလိုက်ပါမယ် There's the second drop going in there. Now it's important that we hold the buffer bottle upside down, not on the side. ဒီနေရာမှာအရေးကြီးဆုံးအချက်ကဘာလဲဆိုရင်ဆေးရည်ထည့်တဲ့အခါမှာဆေးရည်ကိုဒီလိုမျိုးဆေးဘူးကိုတက်ထားပြီးထည့်ရပါမယ်ဆေးဘူးကိုဒီလိုစောင်းတာတော့ဒီလိုလုပ်တာတော့မရပါဘူးဆေးဘူးကိုတက်ထားပြီးထည့်ရမှာဖြစ်ပါတယ် Now we're going to place this on a flat surface. ပြီးတဲ့အခါမှာခုနလိုပဲဒီညီမျက်နှာပြင်ပေါ်မှာစမ်းသပ်ကိရိယာလေးကိုတင်ထားလိုက်မယ် And we're going to write the time on it, ပြီးတော့အချိန်ရေးပါမယ် which is 9:01. အခုချိန်မှာ9:03 မိနစ်ရှိပါပြီ Now in 20 minutes time, we'll be able to read that test. မိနစ်20ကြာတဲ့ခါမှာဒီကအဖြေထွက်ပါပြီ So while we're waiting for that 20 minutes to expire, we can test other people. တကယ်လို့ဒီ20မိနစ်အတွင်းအဖြေမထွက်ခင်မှာတခြားသောသူများကိုကျမတို့လိုက်ပြီးတော့မှစမ်းသပ်စစ်ဆေးလို့ရပါတယ် But every time we test another person, we need to have new gloves.
လူနောက်ထပ်ပုံကိုတယောက်ကိုထပ်ပြီးစမ်းသပ်မယ်ဆိုလို့ရှိရင်တော့ကျမတို့လက်အိတ်အသစ်ကိုထပ်ပြီးတော့မှဝစ်စင်ရမှာဖြစ်ပါတယ် You'll see I have some blood on my glove here. ဒီမှာကြည့်ပါကျွန်တော်လက်အိတ်မှာသွေးတွေစွန်းနေတယ်ဆိုတာတွေ့ရလိမ့်မယ် So I need to make sure I've got new gloves and that I get rid of these gloves in a safe way. ဒါကြောင့်မလို့ဒီလိုမျိုးသွေးစွန်းနေတဲ့လက်အိတ်ဖြစ်နေတဲ့အတွက်ကြောင့်မလို့လက်အိတ်အသစ်ဝစ်ဖို့ရန်အတွက်လိုအပ်ပါတယ်ဒါမှသာလျှင်လုံခြုံစိတ်ချမှုရှိမှာဖြစ်ပါတယ် So I'm going to pull the glove off so that the blood is on the inside of the glove, like this. ဒီသွေးစွန်းနေတဲ့လက်အိတ်ကိုကျမတို့လုံလုံခြုံခြုံစိတ်စိတ်ချချဖြစ်သွားရအောင်ဒီသွေးစွန်းနေတဲ့အရာကအတွင်းဘက်ထိမှာဝင်သွားအောင်လက်အိတ်ကိုပြောင်းပြန်ချွတ်ပစ်လိုက်ရပါမယ်ဒီမှာကြည့်ပါ And I place it in the hand of the other gloves. အဲ့လိုမျိုးတစ်ဖက်ကိုအရင်ချွတ်လိုက်တယ်သွေးစွန်းနေတဲ့လက်အိတ်ကိုအရင်ချွတ်ပြီးတဲ့အခါမှာပြောင်းပြန်လန်ပြီးအရင်ချွတ်ပြီးတဲ့အခါမှာအဲ့ဒီသွေးစွန်းနေတဲ့လက်အိတ်ကိုနောက်ထပ်လက်တစ်ခုတည်းကိုထည့်လိုက်မယ်လက်အိတ်ဆွတ်ထားတဲ့လက်တစ်ခုတည်းကိုထည့်လိုက်မယ် And I pull it off in the same way. ထည့်ပြီးတဲ့အခါမှာခုနကသွေးစွန်းနေတဲ့လက်အိတ်ကိုချွတ်တဲ့ကဲ့သို့ပဲကျန်တဲ့လက်တစ်ဖက်ကိုလည်းချွတ်ပလိုက်ရမယ် Now this can go in the waste here, အဲ့ဒီအရာတွေအားလုံးကအမိုက်တောင်းထဲမှာပြစ်လိုက်လို့ရပါတယ် but when we've finished our testing, ကျမတို့စမ်းသပ်ပြီးသွားတဲ့အခါမှာ all the sharps and the blood products that are in here, ဒီမှာရှိနေတဲ့စမ်းသပ်ထားတဲ့အက်တွေပြီးလို့ရှိရင်သွေးစွန်းနေတဲ့သွေးပင်စင်နေတဲ့အရာတွေအားလုံးကို together with all the rubbish that is in the bag, အတူတကွခုနကအမိုက်အိတ်နဲ့တခါတည်း need to be burned. ရောထွေးပြီးတော့မှမီးရှို့ပလိုက်ရမှာဖြစ်ပါတယ် They are medical waste. They need to be burned. ဒါကြောင့်မလို့ဒီစေဝါနဲ့ဒီသွေးစွန်းနေတဲ့အရာတွေနဲ့ပြုလုပ်ထားတဲ့အရာဖြစ်တဲ့အတွက်ကြောင့်မလို့ဒီစေနည်းပညာအရာလည်းပဲဒီအရာတွေအကုန်လုံးကိုမီးရှို့ပြရမှာဖြစ်ပါတယ် When we're handling blood products, we need to be responsible and thorough in the way that we get rid of them. ကျမတို့သွေးစွန်းနေတဲ့အရာတွေသွေးတွေပေနေတဲ့အရာတွေသွေးကိုကင်တွယ်ပြီးအသုံးပြုမယ်ဆိုရင်တော့အင်မတန်မှတောင်းဝန်ကြီးပါတယ်ဒါကကိုယ့်ရဲ့တောင်းဝန်ပဲဖြစ်ပါတယ်ယောဂကုသမှုမရှိအောင်ကာကွယ်ဖို့ကိုယ့်တောင်းဝန်ဖြစ်ပါတယ် Oh, okay. So that's how you do a rapid diagnostic test using these kits. ဒါဆိုလို့ရှိရင်ကျမတို့ဒီမှာအလင်းအမြန်ယောဂရှာဖွေစမ်းသပ်စစ်ဆေးတဲ့ကိရိယာလေးပဲအသုံးပြုနည်းပဲဖြစ်ပါတယ် Now, if you heard Robin's lecture the other day, you'll know that when you do a baby, you don't do the finger, but you do the heel of the foot. နောက်ကျမတို့သင်ခန်းစာသင်ယူခဲ့တဲ့အောင်ဒီမှာရှင့်ကြီးကိုမောင်မကြီးသိပြီးသားဖြစ်ပါတယ်ခလေးတွေကိုစမ်းသပ်တဲ့အခါမှာခလေးတွေရဲ့လက်ချောင်းတွေကိုကျမတို့စမ်းမသက်ပါဘူးသူ့ရဲ့ခြေဖနှောက်ကိုတော့၎င်းသူ့ရဲ့ခြေမကိုတော့၎င်းဖောက်ပြီးတော့မှစမ်းသပ်ပါတယ် Now, this is the test. It's not 20 minutes yet. It's only about 6, but we can see that there is a line forming where it says C. ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျမတို့စမ်းသပ်ထားတာလေးကမိနစ်20တော့မပြည့်သေးပါဘူး6မိနစ်တာလေးပဲရှိပါသေးတယ်တို့ညောင်းတော့လည်းပဲဒီထဲမှာကျမတို့ line လေးတစ်ခုကိုတွေ့ရမှာဖြစ်ပါတယ် In order for the test to be valid, that line with the next to the C must be present. ဒါဆိုလို့ရှိရင်ဒီ line လေးရဆိုလို့ရှိရင်ဒီမှာယောဂမရှိဘူးဆိုတာကိုပြသတာဖြစ်ပါတယ် line လေးတစ်ခုပဲတွေ့ရပါတယ် If it's not present, then we have to do the test again. တကယ်လို့ဒီ line လေးကအဲ့ဒီနေရာမှာမရှိနေဘူးခုနက line လေးတစ် line ကပေါ်မနေဘူးဆိုလို့ရှိရင်တော့ဒါပြန်ပြီးတော့မှစမ်းသပ်ရမှာဖြစ်ပါတယ်ဒီစမ်းသပ်မှုကမအောင်မြင်ပါဘူးပြန်ပြီးစမ်းသပ်ရမှာဖြစ်ပါတယ် Now, on the back of the test here, it will show you how to read it. ဒီမှာကြည့်ပါတဲ့ဘာတွေဘယ်လိုဖတ်ရမလဲဆိုတာကိုဒီမှာဒီစမ်းသပ်မှုကိုမှာပေါ်လာတဲ့အရာတွေကိုဘယ်လိုဖတ်ရမလဲဆိုတာကိုဒီမှာတွေ့ရမယ် If a line appears next to the number 1, down the bottom here, တကယ်လို့ခုနက line လေးရဆိုလို့ရှိရင်နံပါတ်1မှာပေါ်နေတယ်ဆိုရင် that means that falciparum malaria parasites are present. Falciparum malaria parasite ပေါ့နော်အဲ့ဒီကပ်ပါပိုးရှိနေတယ်လို့ဆိုလိုခြင်းဖြစ်ပါတယ်ခုနကစမ်းသပ်တဲ့အရာလေးကနံပါတ်1 line မှာရှိနေမယ်ဆိုရင် If a line appears next to number 2, တကယ်လို့ခုန line လေးကနံပါတ်2မှာရှိနေမယ်ဆိုရင် we know that the other parasites are there, ovale or vivax or malariae. အတခြားငှက်ဖျားဖြစ်တဲ့ကပ်ပါပိုးတွေ vivat တို့ ovale တို့ဘာလို့အဲ့ဒီလိုမျိုးငှက်ဖျားပိုးတွေရှိမယ်လို့ကျမတို့ယူဆရပါတယ် But if the C line isn't in place, then we have to do the test again. The test isn't valid.
တကယ်လို့ဘာမှမရှိဘူးဆိုလို့ရှိရင်တော့ကျမတို့အဖြေမှန်ကန်စွာမထပ်သေးတဲ့အတွက်နောက်တစ်ချိန်ပြန်လည်ပြီးတော့မှစမ်းသပ်စစ်ဆေးရမှာဖြစ်ပါတယ် And that's how you do a rapid diagnostic test using the Care Start Rapid Diagnostic Testing Kit. အဲ့ဒါဆိုလို့ရှိရင်ဒီ cast test ဆိုတဲ့စမ်းသပ်ကိရိယာလေးကိုအသုံးပြုပြီးစစ်ဆေးစမ်းသပ်တယ်ကျမတို့ရဲ့အလင်းမြန်ဆုံးလွယ်ကူစွာစစ်ဆေးစမ်းသပ်နိုင်တဲ့စမ်းသပ်နည်းလေးပဲဖြစ်ပါတယ် Okay, well, our 20 minutes is up and we've finished with Robin's test results. And the good news is he doesn't have malaria. အခုကျွန်တော်တို့စမ်းတဲ့အခါမှာမိနစ်20ပြည့်တဲ့အချိန်မှာတဲ့ကြည့်လိုက်တဲ့အခါမှာဒီအပစ္စည်းလေးတို့မှာဘာမှမတွေ့ရဘူးတဲ့ဒါကြောင့်မလို့ငှက်ဖျားမရှိဘူးလို့ယူဆပါတယ်တဲ့ Now we've written Robin's results down in the book so we know what the results were. Robin ရဲ့စာအုပ်ထဲမှာအမှားအသားရှိတယ်ဒါကြောင့်အဖြေဘယ်လိုဖြစ်ထွန်းလဲဆိုတာကျွန်တော်သိရပါတယ်တဲ့ But we now have to get rid of the diagnostic test. ဒါကိုကျွန်တော်တို့ဘယ်လိုဖြစ်စီရမလဲမနော်ဘယ်လိုဖယ်ရှားမလဲဆိုတာ After half an hour, နိုင်ဝက်ပြီးတဲ့အခါကျတော့ we can't read it anymore. It's no good, so it has to be thrown away. ကျွန်တော်တို့ဒါအချိန်အကန့်အသတ်နဲ့ဖတ်ရပါတယ်နိုင်ဝက်ကြော်ပြီးဆိုတော့အသုံးမကျတော့ပါဘူးတဲ့သုံးလို့မရတော့ပါဘူး Now this has blood in it. ဒါဒီပုံမှာသွေးရှိပါတယ် So what we do is we put it in with the other things that have got blood. ဒါသွေးရှိခြင်းအပြင်ဒီဘလင်းထဲကိုကျွန်တော်တို့အခြားသွေးရှိတဲ့အရာတူနဲ့ထည့်ရပါတယ်တဲ့ And we make sure that it gets burned with the rest of the medical waste. ဒါတွေကနောက်ကျွန်တော်တို့စိတ်ချရအောင်မီးရှို့ဖို့လိုပါတယ်တဲ့မီးရှို့ရပါမယ် And that's it. ဒါပါပဲတဲ့